ချက်ပိုင်းပဲရှိသေးတာပေါ့နော်မနေ့ကခါတိုင်းကတနေ့တနေ့ကိုနှစ်ခါလံပေးတယ်စာကန့်တဲ့ဆိုထုတ်တဲ့ကန့်တဲ့ဆိုတနေ့နှစ်ခါလံပေးတယ်မနေ့ကစပြီ9နိုင်ရစပြီတခါလံမဲ့ပေးတော့မနေ့ကဆိုတော့မနေ့နေ့နေ့ငါတည်းရပေါ့မနေ့9နိုင်ရအဲ့ဒီတခါလံမဲ့ပေးရမယ်ဆိုတော့စာဝင်လာတော့ပေါ့စီတန်ရအဲတာဝန်ရှိတဲ့လူကတခါလံမဲ့ပေးတော့မယ်ပေါ့ပြောတာပေါ့စာကတ်ထားတာပေါ့အကောလုံးမဲ့ကားစီဓာတ်စီဒီဇယ်ကားမဟုတ်ဓာတ်စီကားပေါ့နော်ဒီဇယ်ကားမဟုတ်ဒီဇယ်ရတော့လိုသလောက်ထုတ်လို့ရတယ်ဓာတ်စီကားမှန်သမျှတကယ်လည်းရတော့တယ်ဒါမဲ့ဓာတ်စီစာအော်ဒိန်းသုံးလို့ရတယ်လေအဒီအော်ဒိန်းသုံးရင်တကယ်လည်းသားရယ်900လောက်ပါတော့ပေါ့မလောက်ဘူးပေါ့သားရယ်ဥတို့စားတဲ့ထဲကအော်ဒိန်းဝယ်ထားရတဲ့တက်ဝင်ဝင်ယွန်နေသွားတာပေါ့နော်ဘူးလို့ကားဆွဲပါတဲ့အချိန်မှာတနေ့ကို1000ဆိုတာအရင်သိတာလေတချို့တချို့ရင်မောင်းနေဆိုအုံနာကြီးတော့စိုက်နေရတဲ့အချိန်ဒီမှာစီတကလန်နဲ့ပေးရပေးတယ်ဆိုတော့တော်တော်ဒုက္ခရောက်သွားတာပေါ့ဘိုးတော်ကလိုပဲပေါ့တနေ့ကိုနှစ်ကလန်ပေးတချို့စိုက်နေဆိုရင်လေးကလန်ဒီပေးတယ်ပေါ့စားဖို့မလိုပဲနဲ့အဲ့လိုမျိုးပဲဘိုးတော်ကလိုပဲအပြင်းစင်းနဲ့အတူတူဖြစ်နေမှာတော့ကြိုက်တဲ့လောက်ထုတ်ယူဝင်ပေးဖို့ကောင်းတာပေါ့ဓာတ်တိုင်စီတယ်အပြင်းကစင်းနဲ့ဆန်းရသေးနဲ့1000กว่าတယ်အပြင်းရသေးက4500ဆန်းရသေးက3550ဆို1000กว่าတယ်လေအဲ့တော့မကိုက်ဘူးအပြင်းရသေး CO 3လို့မကိုက်ဘူးပေါ့ဘူးလို့နေတဲ့က CO ပေါ့ဈေးရလေပေါ်ပေါ်လောလောမှာမဟုတ်တော့အပြင်းပေါက်ဈေးနဲ့နေလား5000ဖြစ်နေတာ open လို့သလောက်ထုတ်ယူခွင့်ပေးဖို့လိုလားတာပေါ့